AIDS yoga khanza ni ya de Brazil a myo da tu HIV sewa re ko set ma taw do be yet tan ge da ta nit jaw ja de kha yoga lakkhana long wa ma pya raw bu lo sia won ni ga so ba de di luna a chang sia won ni ga AIDS yoga san ya conference ma thauk phaw pyo ge da ba we did a study with a patient that was being treated for sewa ne pou man ku taw mu khan yu ni de luna ti yak ko chin lo le la mu re lut khe ba de लीला सन्स मू मा तौने सीवा रे को यत्तन लाइ पी रे नाउ लुना ये कोरिन मा वायरस बो मची रो रा ट्विक खे या वारे कुकन स्वान हा गा जासिन मे जासिन नि बिमे तुई ने टिश्यू रे थे मा रो पो लोंग वा म ट्विक खे वु शोइंग दैट प्रोबब्ली देयर इज नॉट मच वायरस इफ देयर इज एनी देयर डॉक्टर रिगारो उसाउ ने लीला ये अफ्वे हा वायरस बो को लखन नाइ मे नीलान रे तोंग बी सिसे जी बिमे ले कुकन आ सने धामा महो एचआईवी से रे ये टाइप छ मु लोंग वा म शि गे बाबु कायगन शिन खम्या वान ता लोंग सो मदे प्यो श्वे नि या बाबी चनो गोमी ये लुतान माओ म्या सा लोजिन ने अया तखु बे ले सेम मलो शा बे ने मला ब्या लुडाई तोंग ने सी रो नी आई तोंग आ ल्वे रो म ल्वे बु खु रो बाय रे म शि रो बु सो रो वान ता मी बा रे ဒီ लुना တောက်တော့နဲ့စေဝါပြင်းထန်မှုဘယ်လောက်ရှိလဲဆိုတာပြန်လည်ဆန်းစစ်ရမယ်လို့ကျွမ်းကျင်သူတွေကဆိုပါတယ်တကယ်လို့ဒီ लुना ရဲ့ကိုရင်းမှာ HIV virus ဟာယိုရင်းချင်းစီဖြစ်ဖြစ်စတန်ဆာဖြစ်ဖြစ်အစာထိုးကုသတာမရှိဘဲအမြင့်ပြက်ပြက်ွယ်သွားတယ်ဆိုတာသာတကယ်ဖြစ်ခဲ့ရင်ကမ္ဘာမှာပထမဆုံး HIV virus ပိုးပျောက်ကင်းသွားတာဖြစ်နိုင်ပါတယ်ဘရာဇီးမျိုးသားလူနာဟာသူ့ကိုရင်းကဗိုင်းရပ်စ်ပိုးကိုတိုက်ဖြတ်ဖို့ဆေးသုံးမျိုးရောဆက်ထားတဲ့ဆေးတွေကိုပုံမှန်တောက်သုံးနေခဲ့တာဖြစ်ပါတယ်။2015စက်တင်ဘာမှာတော့ဒေါက်တာရီကာရိုကဗိုက်တာမင် B3 နဲ့အတူဒေါ်လူတီဂရာဗာနဲ့မာရာဗီရော့ဆေးတွေကိုပေါင်းစပ်ပြီးစတင်တောက်ခိုင်းခဲ့တာဖြစ်ပါတယ်။တစ်နှစ်လောက်ကြာတဲ့အခါလူနာဟာပုံမှန်တောက်နေကြဆေးသုံးမျိုးကိုပဲနှစ်နှစ်လောက်ထပ်တောက်ခဲ့ပြီး2019မတ်လမှာဆေးအလုံးကိုရပ်ပစ်ခဲ့ပါတယ်။အဲ့ဒီချိန်ကစလို့သူ့ကိုရင်းမှာဗိုင်းရပ်စ်ပိုးလုံးဝမတွေ့ရတော့တာပဲဖြစ်ပါတယ်။ဆေးစစ်ချက်တွေအရဒီလူနာဟာဗိုင်းရပ်စ်ပိုးကိုတိုက်ဖြတ်နေချိန်မှာသူ့ကိုရင်းကခုခံအားစနစ်ထဲပါဝင်နေတဲ့ HIV ဗိုင်းရပ်စ်ကိုသေစေတဲ့ပရိဇီဝဆေးတွေအားလုံးနီးပါးမတိုးတော့တာကိုတွေ့ခဲ့ရပါတယ်။ဒီကုသမှုနီးလန့်နဲ့အခြားလူနာ၄ယောက်ကိုစမ်းသပ်ခဲ့ပေမဲ့လို့မအောင်မြင်ခဲ့ပါဘူး။For us this is a ကျွန်တော်တို့အတွက်တော့နောက်ဆုံးခြေလှမ်းမဟုတ်တော့ခြေလှမ်းကြီးကြီးလှမ်းနိုင်ခဲ့ပြီလို့ပြောရမလို့ပါပဲ။ရေရှည်မှာဒီလူနာဟာ HIV ဗိုင်းရပ်ထပ်မပေါ်တော့ဘူးလားဆိုတာစောင့်ကြည့်ဖို့တော့လိုပါသေးတယ်။အခုတော့လူနာသစ်တွေနဲ့လည်းစမ်းသပ်ဖို့ပြင်ဆင်နေပါပြီ။